အလုံးမင်းငါပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီတစ်ပတ်ကတော့ပုံမှန်တင်ဆက်ပေးနေတဲ့ Premier League ပွဲစဉ်တွေပြန်လဲရောက်ရှိလာပါပြီဒီတစ်ပတ်ကြာမဲ့ Premier League ပွဲစဉ်တွေမှာပိသက်ဒီဂျိုင်းနေတဲ့မန်ချက်စတာဒါဘီပွဲအပြင်ခါလိုအန်ချယ်လိုဒီနဲ့ဘရန်လန်ပိုင်ရဲ့ထိတ်တိုက်ဆုံတွေ့ပွဲအပြင်နောက်ထပ်စိတ်ဝင်စားစရာပွဲတွေရှိတယ်ဆိုတော့ ဒီတစ်ပတ <im> ်တွင်ကစားမယ့်ပရီးမီးယားလိပွဲစဉ်တွေကစနေနေ့ကံမယ့်ပွဲစဉ်တွေအကြောင်းကိုကြည့်အောင်ပါ။ဆိုတော့စနေနေ့မှာကျွန်တော်တို့ကစားဖို့၄ပွဲရှိတယ်။ဆိုတော့ချန်ပီယံလိကန်ထားတဲ့ Manchester United, Manchester City, Chelsea တို့အားလုံးစနေနေ့မှာကန်မယ်။ဒီတစ်ပတ်မှာတောက်ချာနေမှာစကံမှာဖြစ်တယ်။တောက်ချာနေက West Ham နဲ့ Leeds United ရဲ့ပွဲ။ဒါမဲ့ကျွန်တော်တို့စနေနေ့ပွဲစဉ်တွေကတော့ Wolverhampton နဲ့ Aston Villa တို့ရဲ့ပွဲတွေစမယ်။ဒီပွဲကမြန်မာစံတို့ချင်းည9:00နာရီမှာကန်မယ်။ကျွန်တော်တို့ UK မှာဆိုရင်တော့7:00နာရီခွဲပါ။ BD Sport ကနေအဓိက အက်စတန်ဇာဘေဘီပြသမှာပါမြန်မာစနိုဂျိည9နိုင်ခွန်းမှာနျူကာဆယ်နဲ့ဝက်စ်ဘွန်းတို့ရဲ့ပွဲရှိတယ်ပြီးတော့မှပိဋ္တတ်တီမျော်လင့်ဆောင်စားနေတယ်မန်ချက်စတာဒါဘီအဖြစ်ဖက်ဂွါဒီယိုလာနဲ့ဆိုးရှာတို့ကတော့မန်ချက်စတာဇာဘီပြေးည7နိုင်မှာကန်မှာဖြစ်ပြီးတော့စနေနေ့ရဲ့နောက်ဆုံးပွဲအဖြစ်နနက်9နိုင်ခွန်းမှာအဲဗာတန်နဲ့လန်ပိုက်ရဲ့ချော်ဆီတို့ယှဉ်ဆန်ကြမှာပါသို့တော့စနေနေ့ကန်မယ့်၄ပွဲထဲမှာပိဋ္တတ်တီစိတ်ဝင်စားမှုပွဲဒီအားလုံးရှိကြမှာပါပထမဆုံးအနေနဲ့ဝူဗာဟန်တန်အသင်းနဲ့အက်စတိုမီလာဒီပွဲက ကတော့နည်းနည်းလေးစိတ်ဝင်စားစရာကောင်းတဲ့အချက်ကဒီလက်ရှိနေသားရသူတို့အသင်းတွေရဲ့ခြေစွမ်းပိုင်းတွေကိုကြည့်တဲ့အခါမှာအက်စထိုဘီလာကတော့ recently မှာရလက်တွေကောင်းထားပဲမြဲအခုနောက်ပိုင်းပွဲစဉ်မှာတော့သူကခြေနည်းနည်းလေးပြန်ကျတယ်အထူးသဖြင့်အာစနယ်ကိုဂိုးပြတ်နိုင်ပြီးခဲ့တဲ့ကာကအခုနောက်ဆုံးနှစ်ပွဲမှာတော့ไรตันကိုရှုံးတယ်ပြီးတော့မှဝန်ဆန်းကိုရှုံးထားတယ်ဒါပေမဲ့အစောပိုင်းမှာတော့ဗီလာရဲ့အကစားပုံကောင်းပဲမြဲဒီမဲ့နောက်ပိုင်းပွဲမှာနည်းနည်းလေးတော့ ကတမ်းပြန်အောင်နေတယ်တဖက်ကဘူဘာဟန်တန်ကတော့ဒီကဲစိတ်ဝင်စားစရာပွဲမျိုးရှိတယ်။ဒါကြောင့်လဲဆိုတော့ဘူဘာဟန်တန်ကလည်းအခုနောက်ပိုင်းမှာရလက်ပိုင်းရခြေစွမ်းပိုင်းရရှုံးထားတယ်။ဟိုတနေ့ကလီဗာပူးကိုဂိုးပြတ်ရှုံးထားပေမဲ့သူတို့ဘက်ကတိုက်စစ်ပိုင်းတယောက်တော့အားနေနေတယ်။အသုတ်ပြင်းရဝီမီနက်တရရသွားပြီးတဲ့အချိန်မှာတိုက်စစ်ပိုင်းမှာလူငယ်ကစားမလေးတွေကပဲအားကိုးနေရတယ်ဒီချက်ကဘူဘာဟန်တန်ကိုအားနေစေတာပါ။ဒါပေမဲ့သူတို့မှာအထော်ဟူးရဲ့နေထူရဲ့ပူဒန့်ရဲ့တောင်းပန်တိုက်စစ်တွေကတော့အကောင်းဆုံးပုံစံမှာပဲရှိတယ်။နူနိုဆန်တိုရဲ့ဝူဖ်တွဲအင်ဂို ပင်ပိတဲ့ကြောင်သူတို့အနေနဲ့အမှတ်၃မှအပြည့်ယူနိုင်ဖို့ဂျိုးပန်မဲ့ပွဲမျိုးလေးဖြစ်ပါတယ်။မြမစနိုချင်းည၉နာရီခွဲမှာကံမဲ့ပွဲကနျူကာဆယ်နဲ့ဝက်စ်ဖို့မားဒီပွဲကဝက်စ်ဖို့နီပြစလာဗန်ဗီလိပ်အတွက်နောက်ဆုံးပွဲဖြစ်ကောင်းဖြစ်သွားနိုင်တယ်လေ။ကျွန်တော်တို့ report တွေအရဝက်စ်ဖို့ရဲ့နီပြဘီလိပ်အနေနဲ့ဒီပွဲမှာသာရလ့မကောင်းခဲ့ရင်သူ့ရဲ့နီပြယာဒူးကိုအခြားတစ်ယောက်နဲ့အစားထိုးဖို့ပြင်ဆင်ထားတယ်ဆိုတဲ့သတင်းလေးလည်းကြားထားပြီးသားလက်ရှိနေထားရာဝက်စ်ဖို့အနေနဲ့ခြေစွမ်းပိုင်းတော်တော်ကိုအားနေပါတယ်။နျူကာဆယ်ကလည်းအမှန်တိုင်းပြောရင်စွာဂယ်ဖြစ်နေ ဒီမှာသူတို့အနေနဲ့အင်ကွိမားရောရာလတ်လီအတိုက်တာတို့ခုတီကောင်းကစားနိုင်တဲ့အသင်းမျိုးဆိုတော့စတိဘရုအနေနဲ့ခန်စစ်ကစားပိုးအားတာတဲ့အသင်းဖြစ်ပေမဲ့သူတို့အနေနဲ့လက်ရှိနေထားရာအချိနေအများကြီးကောင်းနေယူကာစင်ရဲ့ဝက်စပွန်ရဲ့ပွဲကမြန်မာစနိုကြီးရ9နိုင်ခွဲမှာကံပါပါစနေနေ့ရဲ့အကောင်းဆုံးပွဲဖြစ်တာကမန်ချက်စတာဒါဘီပါ59ကြိမ်မြောက်ယှဉ်ဆိုင်မဲ့မန်ချက်စတာပရီးမီးယားလိဒါဘီဖြစ်ပါတယ်ဆိုတော့ဒီနှစ်သင်းအနေနဲ့တကယ့်ကိုတမိုင်းအစင်လာရရှိတဲ့အထူးဖြင့်မန်ချက်စတာယူနိုက်တက်ကအောင်မြင်မှုတွေအများကြီးရှိထားပေမဲ့စီတီကဒီဘက် အပိုင်းနှစ်တေမှာအောင်းမြင်နေတာပါဆိုတော့ကျွန်တော်တို့နောက်ဆုံးနေထားရာဒီနှစ်သိရဲ့အခြေအနေဒီပွဲကအစနေနှစ်ရဲ့ညာဆတဲ့နိုင်မှာကံမဲ့ဖက်ဂွာဒီယိုလာအနေနဲ့ပြီးခဲ့တဲ့ယာတီတုံးကားနှစ်ကြော့လုံးဆုံးထားတဲ့ဆိုရှာကိုဒီချိန်လက်စားပြန်ချင်နေဗျယူနိုက်တက်ကလည်းအာဘီလိုက်ဖစ်ကိုဆုံးထားတဲ့ရှုံးပွဲကိုပြန်ရုန်းထွက်နိုင်မလားစောင့်ကြည့်ရမယ်ပွဲပါဒီနှစ်သိရဲ့အနေထားရာခြေစွမ်းပိုင်းကကြည့်ယူနိုက်တက်အနေနဲ့ခုနောက်ပိုင်းမှာရလက်တွေကောင်းနေဖက်ကစီတီကလည်းကလင်းရှိတီရပြီးတော့နိုင်ပွဲတွေဆက်နေတယ်ဒီနေရာမှာဟတ်တူဟရချင်ယူနိုက်တက်ဟာမန်စီးတီကို 46ပွဲမှာ23ပွဲနိုင်သူရဲ့အိန်ကွိုင်းမှာတော့သူ17ပွဲနိုင်ပြီးတော့အဝေးကွင်းမှာ12ပွဲနိုင်ထားတယ်။တေးပွဲ10ပွဲကြာပြီးတော့စီတီကိုသူတို့25ပွဲရှုံးထားတယ်။သူတို့မှတ်တမ်းရကြည့်ရင်သူတို့ကအရင်ကြီးမဆိုးလာဘူး။နောက်ဆုံးကစားခဲ့တဲ့၄ပွဲမှာတော့ Manchester <as> City နဲ့ Manchester United ကတယောက်ကိုနှစ်ပွဲစီနိုင်ထားတယ်။ Man U ကပြီးခဲ့တဲ့ပွဲနှစ်တုံးကအိန်ကွိုင်းမှာ2-1နဲ့နိုင်တယ်။အဝေးကွင်း City မှာ2-1နဲ့နိုင်တယ်။ဒါပေမဲ့တနေ့ကျော်မှာတော့ကျတော့ Manchester United ကို City က0-2 3-1နှစ်ကြော့သလုံးနိုင်ထားတယ်။ Head to head ရကြည့်ရင်ကစား အပေါ်ရကြည့်ရင်မန်ချက်စတာယူနိုက်တက်ကအခုလောလောဆယ်မှာပိုကောင်းပေမဲ့စီတီကတဖြည်းဖြည်းနဲ့တည်ငြိမ်နေပြီးသူတို့ပြမန်ချက်စတာစီတီရဲ့ဖက်ဂွါဒီယိုလာကနောက်ဆုံးကစားခဲ့တဲ့၅ပွဲမှာတော့တော့တန်ကို2-0နဲ့ရှုံးထားပြီးလီဗာပူးကိုတည်ချထားတယ်ဒါပေမဲ့ဖူဟန်ကို2-0ပြတ်ဘန်လီကို5-0ပြတ်ရှက်ဖီးယူနိုက်တက်ကိုလည်းဂိုးမပေးရခြေထားမှာချန်ပီယံလိပိုတိုတို့မာစီလိုနဲ့ပွဲတွေမှာလည်းကလင်ရှိရထားတဲ့အတွက်မန်ချက်စတာစီတီရဲ့ယုံကြည်မှုစိတ်တဲ့ဘက်ဆိုင်ရာကောင်းနေတယ်ယူနိုက်တက်ကတော့ Premier League မှာ dot ရလက်ပိုင်းက Arsenal ကိုရှုံးပြီးတဲ့နောက်ပိုင်းမှာသူအနေနဲ့၄ပွဲဆက်နိုင်ထားတယ် Everton ကို 3-1, West Brom ကို 1-0, Southampton ကို3-2နဲ့ West Ham ကို3-1ဒါပေမဲ့ခက်တာက away from home ကစ so, nah nah so, nah ားတဲ့ပွဲတိုင်းမှာ United ကရလက်ကောင်းပေမဲ့အင်꿜ကန်နန်အောင်ဆို၂ပွဲမှာတော့ Arsenal ကိုရှုံး West Brom ကိုအကျိတ်နဲ့ကစားရတယ်။ H chat က Manchester United နဲ့ game ကိုရေးပါတဲ့အချက်လက်ရှိနေထားရာ United ကအဆင့် 6, City ကအဆင့် 9, United ကတော့6ပွဲနိုင်ထားပြီးတော့ City က5ပွဲနိုင်ထားတယ်။ဒါပေမဲ့ဒီပွဲပြတ်ပြွန်ကိုမှ Manchester ချာယူန so ိုက်တက်ကပိုကောင်းနေဒီရသည်ပါတီတသမ69ထိ twin ထားပြီးတော့စီတီကတီတသမ99ပဲ twin ထားတယ်ကလင်းရှိကတော့စီတီက၄ပေါ်တိရထားတယ်စီတီမှာတခုအားသာချက်ကဘာလဲဆိုတော့တိုက်စစ်မူဆာဂျီယိုအကွဲတို့ပြန်ကစားနိုင်တာပါဟိုတနေ့ကကစားခဲ့တဲ့ချန်ပီယံလိမှာသူလူစားဝင်လာပြီးတော့တကူး twin ခဲ့လို့သူ့အနေနဲ့ချက်ໄຂမှုပြေဝမှုမပြေနိုင်တာကြောင့် ပွဲစားတွေကပါဝင်ဖို့မရှိဘူးလို့တော့ဖက်ဂွါဒီယိုလာကပြောထားတယ်။မန်ချက်စတာယူနိုက်တက်ကရောဒီဘွဲမှာအက်ဒီဆင်ကဘာနီနဲ့အန်တိုနီမာရှင်ပါပါမလား။ဟိုတနေ့ကချန်ပီယံလိဘ်ပွဲကူတော့သူတို့လွဲချော်ထားတယ်။ချန်ပီယံလိဘ်မှာဆိုးဝါးတဲ့အခြေအနေနဲ့ရှုံးထွက်အဆင့်ကိုမတက်နိုင်ပဲယူရိုပါလိကိုထွက်သွားတဲ့အတွက်ဒီဘွဲဟာသူတို့အတွက်လဲတကယ့်ကိုပရက်ရှာဖြစ်နေတယ်။ဒီညမှာမန်ချက်စတာယူနိုက်တက်ရဲ့အကြီးအကဲကစားမဘရူနိုဖာန်တက်စ်ကဒီနေ့ညသေးတော့6 goal ထီသွင်းထားပြီးတော့စီတီရဲ့ကယ်မရဒေပရိုင်နာက6 goal ဖန်တီးပေးထားတယ်။ဆိုတော့မန်ချက်စတာစီတီမှာဒေပရိုင်နာရဲ့ impact ဖြစ်မှု Manchester United မှာ Bruno Fernandes ရဲ့ impact ဖြစ်မှုကတော့တော်တော်လေးကိုစိတ်ဝင်စားစရာပါဒီပွဲက Manchester United ရဲ့ Outraford ကွင်းမှာကံပါပါတကယ်ကို Champions <manifestations> League ရှုံးထားတဲ့ show ပွဲကြောင်ဒီပွဲကို Blue Vauxband လုပ်မယ်ဖက်ဂွါဒီယိုလာကတော့ပြည်ရဲ့ရာဒီမှာနှစ်ကြော်စလုံးရှုံးထားတဲ့သူ့အတင်ကိုဘယ်လိုပုံစံနဲ့လတ်စားချေမလဲဆိုတဲ့အခြေအနေကိုတော့တစ်ချက်စောင့်ကြည့်ရမှာပါတကယ်ကိုစိတ်ဝင်စားစရာပွဲကောင်းဖြစ်ပြီးတော့စနေနေ့ရဲ့အကောင်းဆုံးအဖြစ်မြမစနိုချီညာ7နှစ်ပိုင်းမှာကံပါပါဆိုတော့စနေနေ့မှာနောက်ဆုံးပွဲအဖြစ် Carlo Ancelotti ရဲ့ Everton နဲ့ Chelsea တို့ကစားဖို့ရှိတယ်လက်ရှိနေထားရာ Ancelotti ရဲ့အသင်းဟာရာဒီဆမှာ Flying သာဖြစ်ပေမဲ့နောက်ပိုင်းမှာတော့ struggle ဖြစ်နေတယ်တဖက်မှာလဲ Chelsea အနေနဲ့လဲခုနောက်ပိုင်းမှာတော့ရလက်ပိုင်းတည်ငြိမ်နေတယ်ဒီနှစ်သိက်ရဲ့အခြေအနေကိုကြည့်ရင်ပြီးခဲ့တဲ့ရာသီမှာ Everton ဟာသူတို့ခွင်းမှာကစားတဲ့နောက်ဆုံး၃ရာဒီမှာ goal မရှိသေးကြပြီးတော့နောက်ဆုံး၂ရာဒီဆက်တိုက်2-3-1နဲ့ကြော့စလုံးနိုင်ထားတယ်ဒီတစ်ချက်က Chelsea ဘောကသူတို့အင်ကွင်းအားတန်ကျယူထားတာဒါပေမဲ့ခတ်တာက Everton ဟာနောက်ဆုံး၅ပွဲမှာ၃ပွဲရှုံးထားပြီးတော့2နိုင်3ပွဲတည်ကြထားတယ်ယူကာဆေးကိုရှုံးနေ United ကိုရှုံးနေပြီးတော့ ma Leeds United ကိုရှုံးနေ။ Ban Lee ကိုတေ့ကြပြီးတော့ Fulham တသိန်းလေးကိုမနိုင်ထားတဲ့။ဒါကူကြီးကြီးအဖြစ် Everton ဟာ clearly struggle ဖြစ်နေတယ်။ Chelsea ကတော့ Tottenham ကို goal မရှိသေးတာကလွဲရင် Ban Lee, Sheffield United, Leeds United, Newcastle ဘောဒီသိန်းတွေအားလုံးကိုနိုင်ထားတယ်။ဆိုတော့ဒီ year ဒီ season so far ya Chelsea ကအဆင့်3 Everton ကအဆင့်5 Everton ရဲ့တိုက်စစ်မှူး Dominic Calvert-Lewin ကတော့11 goal သွင်းထားတယ် Chelsea ဘက်ကတော့ D Timothy Vanar က top goal scorer ပါဆိုတော့ဒီနှစ်သိန်းအခြေအနေကိုကြည့်ရင် Chelsea ဘက်ကတော့တပွဲကိုပြောင်းပြား 2.27လောက်ထိတွင်းပြီးတော့ဂိုးသွင်းစွမ်းရည်ကောင်းတဲ့အသင်းဒါပေမဲ့ Chelsea အနေနဲ့တပွဲပြပြပြပေးကိုမှလည်းတပွဲတကိုးမှရှိတယ် క్ လင်းရှိ၅ချိန်ရထားတယ်ဒီတားမှာတစ်ခုကြည့်ရမှာက Chelsea ခံစစ်ပိုင်းမှာ Thiago Silva နဲ့ Zoumaro ရဲ့အတွဲကို Dominic Calvert-Lewin ကဒုက္ခပေးနိုင်မှာနောက်တစ်ခုက Marcus Rodrigues, Richard Leasan, Dominic Calvert-Lewin ရဲ့တိုက်စစ်ပိုင်းကကောင်းတယ်ဒါပေမဲ့ Everton ရဲ့ခံစစ်ပိုင်း Yarmina, Højlund, Michael Keane ဘယ်သူပဲကစားစား Everton ခံစစ်ကတော်တော်ကိုဝီးဖြစ်နေတယ်ဒီတစ်ချက်ကသရုပ်တွေ့နေနေလေးစဉ်းစားစရာအချက်ပဲခြေစွမ်းရရတော့ ोसी အตาရပါပဲ။ condition pack ကိုအဝေးကွမှသွားကန်ရမှာဖြစ်တယ်။ဒီဘွဲကလည်းပေးသက်ပါဝဲကွင်းရမှာဖြစ်တဲ့အတွက်ကြောင့်ခတ်မိုင်းရတော့ခတ်တယ်။အကျိမ့်နယ်ကစားရနိုင်တဲ့ပွဲမျိုး။ဒါကတော့စနေနေ့မှာကန်မဲ့ပွဲစဉ်၄ပွဲပေါ့။ဆိုတော့စနေနေ့ရဲ့ပထမဆုံးပွဲဖြစ်ဘူဘာဟန်ဒန်နဲ့အက်စထိုဘီလာတို့ရဲ့ပွဲရှိတယ်။ယူကာဆင်နဲ့ဝက်စ်ဘွန်းရဲ့ပွဲရှိတယ်။မန်ချက်စတာယူနိုက်တက်နဲ့မန်စီးတီးရဲ့ဒါဘီပွဲနဲ့ကာလိုအန်ချယ်လိုဒီရဲ့အာဗာတန်ကဖရန်လမ်ဘတ်ရဲ့ချယ်ဆီနဲ့ကစားရမှာလည်းဖြစ်ပါပါတယ်။ဆိုတော့အင်္ဂလန်ပရီးမီးယားလိဂ်မှာလက်ရှိနေထာရာဒိုမီနစ်ကာဗလူးဝင်က၁၁ပွဲမှာ၁၁ တွဲထားပြီ ka, ego, းတော့ဂိုးမ e ျားစွာတွဲထားတဲ့ဆောင်ရောင်မင်းက7ကိုဂျီမီဗာဒီနဲ့ဝမ်မတ်ဆာလန့်က6ကိုစီတွဲထားပြီးတော့ဒီဟာရီဂိတ်နဲ့ပက်ထရစ်ဘန်ဖို့ ဒီသားမတွေက6ကိုစီတွင်းထားတယ်ဒါကလက်ရှိအနေထားအရအင်္ဂလန်ပရီးမီးယားလိဂ်ရဲ့အချီနေပါဆိုတော့ပြည်သက်တွေကရောဘယ်လိုမျိုးအချီနေရှိလဲမန်ချက်စတာဒါဘီဘွားမှာဖက်ဂူအာဒီယိုလာနဲ့ဆိုရှာတို့ရဲ့အပြိုင်မှုကဘယ်လိုဖြစ်မလဲခါလိုအန်ဂျလိုဒီရဲ့အာဗာတန်ကိုလန်ပိုက်ရဲ့အသင်းကအဝေးကွမှာအနိုင်ရအောင်ဆွန်းဆောင်နေပြန်လားပြည်သက်တွေနေနဲ့ကိုမမာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းအားလုံးကိုနှုတ်ဆက်ပါရေကျေးဇူးတင်ပါတယ်ဗျာ